မင်္ဂလာပါရှင် FoodiesByThiri ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အိမ်မှာရိုးရှင်းလက်ကူပါဆက်ပြလို့ရမယ်စသားပလာတာချက်နီလေးကိုဝေမျှပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့တော့ကလပဲကိုနိုင်ဝက်ခန့်ရည်စင်ထားပြီးတော့နူးနေအောင်ပြုတ်ထားပါမယ်ပြီးတဲ့ခါမှာတော့ကလပဲတစ်ဝက်ကိုကြည်အောင်ခြေထားပြီးတော့တစ်ဝက်ကိုတော့အစိလိုက်တိုင်းထားမှာဖြစ်ပါတယ်ပဲဟင်းချက်ဖို့ရန်အတွက်တော့စသားအစိတ်သားခန့်အာလူအနှဲငယ်ချင်းစက်သွန်ဖြူနဲ့စက်သွန်နီအနှဲငယ်ကိုထောင်းထားပါမယ်အမွှေးကြိုင်အတွက်ကတော့တစ်ချက်ပွေးခေါက်နဲ့ကလပွေးရက်ကိုအသုံးပြုထားပါတယ်စက်သားတွေကိုစက်သားမုန့်တစ်စွန်းစားအနှဲငယ်အယောင်နှမုန့်တစ်စွန်းနဲ့စနမုန့်တစ်စွန်းတို့ကိုထည့်ပါမယ်ပြီးတဲ့ခါမှာတော့တိတ်ချားလေးနေထားပြီးနှက်ထားလိုက်ပါမယ်အာလူတွေကိုလည်းစက်သားမုန့်တစ်စွန်းထည့်ပြီးတော့နေထားပါမယ်စီပူလာတဲ့ခါမှာတော့အာလူလေးကိုထည့်ပြီးတော့ကြော်ပါမယ်ကြော်တဲ့ခါမှာလည်းအာလူရဲ့အပေါ်ရန်အရည်ပြားလေးမမတတောင်လေးဖြစ်သွားတဲ့အထိပဲကြော်ပေးပါမယ်ပြီးရင်တော့ထောင်းထားတဲ့ဂျင်းစက်သွန်ဖြူစက်သွန်နီတို့ကိုစီတက်ပါမယ်စီတက်တဲ့ခါမှာတော့စီကိုအနှဲငယ်ပဲသုံးပါမယ်အယောင်နှမုတ်တစ်စွန်းထည့်ပြီးတော့မှွေလိုက်ပါမယ်အနက်လေးပိုးပြီးတော့မှွေဖို့အတွက်တော့တစ်ချက်ပွေးကောက်နဲ့ကလပွေးရွက်ကိုထည့်ပြီးတော့စီတက်ပါမယ်ပြီးတဲ့ခါမှာတော့နှက်ထားတဲ့ကြက်သားလေးတွေကိုထည့်ပြီးတော့မှွေလိုက်ပါမယ်စသားလေးနှူးသွားစေဖို့အတွက်ရေအနှဲငယ်ထည့်ပြီးတော့အုပ်ထားလိုက်ပါမယ်ရေလေးစူလာတဲ့အခါမှာတော့မဆလာတစ်စွန်းထည့်ပြီးတော့အုပ်လိုက်ပါမယ်ပြီးတဲ့အခါမှာတော့ပြုတ်ပြီးတော့ခြေထားတဲ့ပဲလေးတွေကိုထည့်ပြီးတော့မှွေလိုက်ပါမယ်အာလူလေးတွေကိုလည်းထည့်ပါမယ်ရတဲ့အတွက်ကတော့စက်သားမုန့်တစ်စွန်းထည့်ပါမယ်ရေအနှဲငယ်ထည့်ပြီးတော့အုပ်ထားပါမယ်ရေစူလာတဲ့ခါမှာတော့စက်သားပလာတာအတွက်ပဲဟင်းလေးချက်လို့ပြီးစီးသွားပါပြီဆိုရင်တော့ပွဲလေးစပြင်တော့မှာဖြစ်ပါတယ်ပလာတာတစ်ချက်ကိုပပလေးလှီးထားပြီးတော့ထည့်လိုက်ပါမယ်ကော်ဖီအနှဲငယ်ပူစီနံအနှဲငယ်တံပြားသီးတစ်စိတ်ငရုတ်သီးအနှဲငယ်တို့ထည့်ပါမယ်ပြီးတဲ့အခါမှာတော့ပဲဟင်းရည်လေးကိုလောင်းထည့်လိုက်ပါမယ်အခုဆိုရင်တော့အရသာရှိလာတဲ့အပြပလာတာချက်လေးကိုရရှိသွားပါပြီဒီဗီဒီယိုလေးကိုစောင့်ကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ထပ်လည်းဒီလိုဟင်းချက်နည်းလေးတွေကိုဝေမျှပေးသွားမှာဖြစ်တဲ့အတွက်ညီမတို့ရဲ့ Facebook page နဲ့ YouTube channel လေးကို like နဲ့ subscribe လေးလုပ်ထားပြီးတော့ like လုပ်ပေးဖို့အတွက်ဖိတ်ခေါ်ပါရရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်